IELTS writing talks to feedback PV go with me. So question some people say that advertising is extremely successful at persuading us to buy things. Other people think that advertising is so common that we no longer pay attention to it. So there are opposite view ပေါ့နော်ဒီနှစ်ခုပေါ့ argument ပုံစံပေးရမှာပေါ့နော်အဲ့တော့တခြားရေးထားတွေ့ပါတယ်တော်တော်လေးကောင်းတယ်ဒါပေမဲ့မှားတာလေးပဲရှိတယ်ပေါ့နော်အဲ့တော့အဲ့ဒါလေးကိုအသေးစိတ် feedback ပေးပါမယ်ဒါတော့ဒီမှာမိကွန်စကားလုံးလေးတွေပေါ့နော်advertising နည်းနည်းတချို့ဘယ်လိုပြောမလဲ synonym ရှာဖို့ paraphrase တုံးဖို့ကတော့နည်းနည်းလေးကြိုးပြီးတော့ကြိုးစဉ်းစားထားရင်ကောင်းမယ်ပေါ့နော်လောက်ထားရလေးလည်းတွေ့ပါတယ်ပြန်ဒါပေမဲ့နည်းနည်းလိုအပ်ချက်လေးရှိရလေးပြန်ပြောပြပါမယ် okay so introduction paragraph မှာဘာတွေမှားလဲပေါ့နော်တချို့ usage လေးတွေမှားနေပေါ့နော်အဲ့တော့ဒီမှာကဒီ influence က noun ဆိုလို့ရှိရင် on နဲ့တွားရပါတော့ so ဒီ influence ကဒီ on ကမလို့လို့ဖြစ်နေတယ်ပဲပြောမှာနော် so ဒီမှာ purchasing တို့ဘာလို့ usage တွေကောင်းတယ် and advertsက is informal နော် so writing မှာရေးလို့တိတ်မကောင်းပြီးရင် has become very common that rarely anyone the usage ကလည်းနည်းနည်းခက်နေရပါတော့ so hardly anyone ဆိုရင်ပိုကောင်းတယ် rarely ကကြတော့ we used to say like I rarely see anybody like ဘယ်လိုပြောမလဲသူ့ကို object အနေနဲ့ပြန်လွှဲတောင်းတယ် but if you want to use in a subject place you gotta use hardly anyone ပြီးရင်တော့ဒီမှာ grammar ဟိုမှာရော pays attention to it so from my perspective it is a controversial issue okay so overall အနေနဲ့ပြောရင်တော့မဆိုးပါဘူးဒါပေမဲ့ဟိုဘယ်လိုပြောမလဲမမှားတာတော့ပိုကောင်းတယ်ပေါ့နော်ဒီလို grammatical error လေးတချို့ဟာလေးကြတော့ဘယ်လိုပြောမလဲနှမျောပိုကောင်းသွားတယ်ပေါ့နော်ရှင်းပြောလို့ရှင်းသွားပြီးတော့ဟိုလေချာလောက်ထားတာရေးနေနော်ဒီဟာလေးမှားသွားတာမျိုးကြတော့မကောင်းဘူးပေါ့နော်အဲ့တော့purchasing တို့ဒီ customers တို့ဒီလိုမျိုးလေးတောင်းတာလေးတော်တော်လေးကောင်းတယ်နော် so please keep on it နော် so ဒါလေးဆက်ပြီးတော့စူးစမ်းတာရင်တော့ပိုကောင်းမှထင်ပါတယ် okay so paragraph 1 body paragraph 1ကိုကြည့်ကြည့်မယ်အဲ့ body paragraph 1မှာကအဓိကဘာမှားရတော့မဟုတ်ဘူးเนาะနည်းနည်း idea လေးတွေလွယ်နေတယ်ပဲပြောမလားeffective နဲ့ repetitive ကလေactually this is a bit positive and this is a bit negative so like and နဲ့တောင်းတဲ့ခါကျတော့တစ်မျိုးပဲเนาะ so I think if you want to say ဘယ်လိုပြောမလဲ for argument ပြောချင်တာလားno, that whole against argument make it crystal clear. Okay, so this is your topic sentence, right? So that topic sentence that more also have topic sentence lah. No, Diago G like the mission or also have G like that. So people purchase many unnecessary things even though they do not want to buy them. So I think it's a bit more negative than effective ဆိုရဟာမတော်နေပေါ့နော် so ဒါ against လို့ပြောချင်နေရတယ်ဒါပေမဲ့ဟိုဘာလဲတော့တခြားမသိသေးဘူးဆိုတော့ပြန်ကြည့်လိုက်မယ်နော် so ပြန်ကြည့်လိုက်တဲ့အခါမှာဘာတွေတော့မှားတာတွေ့လဲဆိုတော့consumer ဆိုတဲ့ usage မျိုးကောင်းတယ်နော် so ဒီမှာဘာမှားတာလဲဆိုတော့ place words and phrases often placed in direct response advertising include အဲ့မှာဘယ်ကပြောချင်တာလဲမသိတော့ဘူးเนาะ so grammatically wrong and I don't get the idea includes or which include ကိုပြောချင်တာလား or like direct response advertising which include okay so buy now click here get started and start your trial so all these things is it would be better if you could paraphrase ဒီလိုမျိုးတိုက်ရိုက်ကြည့်ရတာ paraphrase လုပ်ပြီးတော့လေချက်ချင်း action ယူခြင်းတယ်ဒီမှာလေ direct response advertising လုပ်ခြင်းတယ်ဆိုတာမျိုးဆိုတော့အဲ့လိုမျိုးပုံမကောင်းဘူးနော် so နည်းနည်း idea လေးတွေကိုဟိုဟုတ်နေပြီဒါပေမဲ့ဘယ်လိုပြောမလဲ well organized ဖြစ်အောင်တစ်ချက်လုပ်ပါနော် so I think this will sort of affect the band score နော် so ဒါရရသွားပြီး band score ကိုနော်တက်နိုင်တယ်ပြီးနောက်တစ်ခုကဒီ listing လုပ်ပြီးပါနော် color music images and videos generally I don't think these are the same category no so
maybe color ကိုဖြုတ်တာမျိုးဖြစ်ဖြစ်ပေါ့ it may be like you could say songs images or like photos နော် songs photos and videos okay ဒီလိုမျိုးဆိုရင်လည်းပို့ပြီး category 2ပဲဟာမျိုးဖြစ်သွားမလားပေါ့နော် so အဲ့လေးလည်းတတိထားစီခြင်းနဲ့နော် indirectly persuade us to buy things so အဲ့ခုနကဒီ things တွေခုနကဆိုထက်တာကြီးများနေเนาะတခြားစကားလုံးသုံးနိုင်ဖို့ကြိုးစားကြည့်ကြည့်ရှေ့မှာဆို product ဆိုပါတော့သုံးတယ်လေเนาะအဲ့လိုမျိုးထပ်ပြီးတခြား alternative way စဉ်းစားကြည့်ကြည့်ပါဦး so famous celebrity to show their product and catch attention from the customers again so in addition they create free gifts for example အဲ့မှာလည်းနည်းနည်းလေးနေဟိုဘယ်လိုပြောထစ်သွားတယ်ပေါ့နော်အဲ့နာလေးပါ so sample products တွေပေးတယ်ပြီးတော့ wall design graphics ကကြတော့ဟို category ပေါ့ခုနပြောသလိုပဲဒီလိုလေ listing လောက်တာမျိုးဆိုရင်ဒီမှာဆိုတော့sample ပေးရရှိတယ် graphics တွေပေးရရှိတယ်ဆိုတော့တိတ်တော့ category မတူလားပေါ့နော် so နည်းနည်းလေးတတိထားပေးပါ a picture of the product or logo that attracts people not to mobile as a result people purchase so why do you use past tense เนาะဒီအားလေးလည်းတတိထားပါအဲ့တော့ overall အနေနဲ့ဆိုလို့ရှိရင်တော့ဟိုနည်းနည်းလေးအချိန်ယူပြီးတေချာလေးရေးကြည့်ကြည့်ပါအောင်เนาะ so I think ideally brainstorm လုပ်ပြီးတော့ပြန်ပြန်ရေးလိုက်ပြီးတော့ပြန်မစစ်မိတယ်เนาะပြန်စစ်ကြည့်ကြည့်ပါ I think you won't make such mistakes you know like အချိန်ယူပြီးရေးရင်တော့ဒီလိုမျိုးအမှားတွေတိတ်ဖြစ်မယ်မထင်ပါဘူးเนาะOkay, set up on me. On the other hand, some people argue that the widespread of advertisement makes a normal thing that's no a hale the no so money the normal things are violent so I don't understand actually so you could say I don't know so ဘယ်လိုပြောရမလဲတော့မပြောတတ်တော့ so ဒီဟာက advertisement တွေကကျေပြန့်လာတော့ဟိုလူတွေတော့တာမန်ဖြစ်သွားတယ်ပေါ့ပြောချင်တာလူတွေကအကျင့်ဖြစ်သွားပြီးတော့เนาะတိတ်ပြီးတော့ attention မပေးဆိုတော့ဒါကလေဟိုရှေ့က introduction မှာပြောရတဲ့ဟာမျိုးကိုနည်းနည်းလေးပို့ပြီးတော့ paraphrase လုပ်တာလွယ်သွားတယ်ပဲပြောမှာเนาะ grammatically wrong this is like makes normal things is grammatically wrong they say that commercials have repetitive concepts and this causes people to ignore that is grammatically wrong so ignore what okay so they think like so the Amiria speaking no informal pitabi that change the channel one grammatically wrong one ads come up and click on the skip ads one they use social media namely okay you want to give example okay in the 21st century due to hectic schedules hardly anyone is correct here direct money so we met due to why due to okay so ဒီစာပိုက်ကလေနည်းနည်းအချိန်မရလို့လားမသိဘူးเนาะမြန်မြန်ရေးလိုက်တယ်တင်တယ်အဲ့တော့ဟို idea ကရှိရတာလေเนาะ so ပြီးတော့argument ကိုလေ word balance ဖြစ်အောင်ပြီးတော့လုပ်ပေးပါအဲ့တော့ရှင်းမှာကနည်းနည်း negative တွေတော့ပြောနေနေအခုကျတော့ဒီဘိုင်လုံးကတော့ရှင်းပြရဲเนาะဟိုပါပေါ့ against ကိုပြောရဲပဲပြောမလားเนาะnormal ဖြစ်လာတဲ့ advertising ကို against ဖြစ်တယ်ဆိုတဲ့ဟာပြောတာလीเนาะအဲ့တော့ရှင်းမှာလည်း against ဒီကလည်း against ဆိုတော့topic sentence လည်းဒီမှာမရှိဘူးရှင်းရှင်းပြောရရင်เนาะ so topic sentence ကိုပြောရမယ်ဆိုရင်မှားနေရပဲပြောတာပေါ့เนาะမှားနေတော့အဲ့မှာ topic sentence မရှိတယ်လို့ဖြစ်သွားတယ်အဲ့တော့တတိထားပေးပါเนาะမမှားပါစေနဲ့ပြီးရင်ဒီမှာတကယ်အချိန်မယူလိုက်ဘူးထင်တယ်เนาะစာပါလေးရတယ်တော်တော်လေးတည်သွားတယ် okay so ဆက်သွားကြည့်ပါမယ် in conclusion okay I believe that advertising is the best method of promoting services, products, and services. Many people buy things after seeing adverts again. So it is informal. You can use in talks too. You can use ads. No? Ads lo advertising. Yeah. So it depends, well, you know. So as they know that is trending now, and despite knowing that. Okay, so despite
despite despite knowing that. So if you want to use like this, you have to be very careful. Okay, so although they know that we're having a program, no. So in spite, actually, if you want to use a sentence after despite, I would rather recommend you to say despite the fact that they know, no, or like something else. Okay, so the nyamajara, despite knowing is not actually good. It could be wrong. Yeah, it is wrong actually. So no, the data paper. So despite ကိုတောင်းမယ်ဆိုရင်တော့ the data ပါ auto flap ပဲတောင်းလိုက်ပေါ့ဒီလိုမျိုးဆိုဒီမှာလဲဟို it's already complex because here after as no and then you try to write more complex, right? So like you want to combine with another sentence. So I think it would be better if you write it like simpler. Okay, so that is trending now. So also like actually it's wrong, no? So here is what do you want to refer to? So do you want to refer to the products? Then you should use the R. And also this is likeတော်တော်ခြားသွားပြီเนาะဆိုတော့အဲ့ဒါလေးတတိထားပေးပါကို refer လုပ်ချင်တဲ့ဟာကရှေ့မှာကတ်နေတာကတော့ပိုကောင်းတယ်เนาะ so if not like you could do some punctuations here เนาะ okay let's see the workout เนาะ workout ကလည်း I think ကွက်တီလောက်ပဲအဲ့တော့နည်းနည်းလေးတတိထားရမှာက idea တွေလည်းတော်တော်လေးကောင်းနေပြီเนาะဒါအရင်ကတည်းကကောင်းလာပါပြီเนาะ၄ဘက်လည်းရှိတယ်မတန်ငယ်ကလည်းကောင်းပါတယ်စားဟိုရေးကြရတယ်တော်တော်လေး idea ကောင်းတယ်အခုလည်း idea လေး exam ဖြည့်ရဒါပေမဲ့အချိန်မယူဘဲနဲ့နည်းနည်းလေးမြန်မြန်ရေးလိုက်တယ်ဖြစ်မဲ့တယ်เนาะအဲ့တော့တတိထားပေးပါ so anyhow good job so ဆက်ပြီးတော့เนาะထိန်းတာပါအဲ့တော့ကြည့်ရအောင်เนาะအဲ့တော့ ideas တွေကဒီတစ်ခေါက်ကတော့ well organized တိတ်မဖြစ်ဘူးเนาะတော်တော်လေးကိုဟိုဘယ်လိုပြောမလဲ partially cover ဖြစ်တယ်ပဲပြောမလားเนาะ so I would say like it's relevant position sometime no so from time to time no so but it's unclear and repetitive I would say but not very unclear not like it's partially unclear ပေါ့เนาะအဲ့လိုဖြစ်နေရပါအဲ့တော့ဒီထပ်ပိုရေးတိုင်းလည်းရေးတတ်တယ်ဆိုတာသိရပါနည်းနည်းလေးပို့ပြီးကြိုးစားရေးကြည့်ပါ so task response ကတော့ဒီမှာလေးเนาะရှေ့မှာပြောဖို့တူပါပဲ coherence cohesion နည်းနည်းလေးဒီခေါက်ကထစ်သွားရတယ်ဘာဖြစ်လို့လဲဆိုတော့ဟို formal writing and informal နဲ့ကိုနည်းနည်းလေးဟို language tone ပေါ့เนาะဒီ tone နဲ့ဟာလေးကလွဲတာတွေရယ်ပြီး cohesive devices တွေကတော့ဒီလောက်ကြီးဟို attention ယူတာမျိုးမရှိဘူးတော်တော်လေး smooth ဖြစ်နေပြီဒါပေမဲ့မှားသွားတဲ့အမှားတွေမှာတစ်ခါတလေကြာရင်ဖြစ်သွားတယ်ပေါ့နော်အဲ့တော့ referencing ပြီးယူတာလေးနည်းနည်းမှားတယ်ဒီတစ်ခါကနော်အဲ့တော့တတိထားပေးပါအဲ့တော့ဟို I would say somewhere from 7 to 6 again so I don't think I could give you 7 this time I would just go with 6 I guess no ဘာဖြစ်လို့လဲဆိုတော့ဟိုတော်တော်များများကောင်းနေပေမဲ့ဒီဖြစ်သွားတာဟုတ်เนาะအဓိက coherence cohesion ဆိုတာကထပ်လိုက်တဲ့ smooth ဖြစ်နေရမယ်เนาะဟိုဘယ်လိုပြောချင်းချင်းနားလေလွယ်တဲ့ဟာမျိုးဖြစ်နေတာပေါ့ so vocabulary က is quite okay so adequate range ရှိတယ်ဒါပေမဲ့ appropriate ဖြစ်ဖို့လိုတယ်ဘာဖြစ်လို့လဲဆိုတော့ဟိုသူနဲ့ဆက်ဆိုင်နေเนาะသူနဲ့သက်ဆိုင်ရအသုံးဖို့လိုတယ်ဟို listing လောက်တော့လည်းနည်းနည်းလေးလွယ်တာမျိုးတွေเนาะဒါကတော့ဟိုလွယ်ရဲဆိုတာထပ်ပေါ်လို့ပြောရမှာသူ့ရဲ့ဟိုပေါ့နော် appropriacy ပေါ့နော် flexible ဖြစ်လားမဖြစ်လားဆိုတဲ့ဟာမှလည်းမူတည်သွားတာပေါ့နော်အဲ့တော့ I think here also no you should use some collocations like ကြော်ညာနဲ့ပတ်သက်တဲ့စကားလုံးဆိုဘာရှိမလဲเนาะဒီလိုမျိုးဟို adverse တွေဟာမျိုးကြတော့ informal writing နဲ့เนาะဒါပုံစံတွေမတူဆိုတာသိတယ်ねเนาะသိရမယ်ပေါ့နော်Okay, and also grammatical range ဟာဒီတစ်ခါတော်တော်လေးအားနေသွားတယ်လို့ထင်တယ် so you know like you could even get I think it will you know like you can even be given like a 5 or like a 6 ဘာဖြစ်လို့လဲဆိုတော့နည်းနည်း range ကဒီခါတော်တော်လေးအားနေသွားတယ်ပဲပြောမလားအဲ့လိုဟို accuracy လေးrange ကအားမနေဘူး sorry range ကအားမနေဘူး accuracy အားနေသွားတယ်ပဲဆိုမလားဘာလို့ဆိုတော့မှန်တာတော်တော်မှားတာပေါ့နော်ဒီတစ်ခါကဟိုနားလေးမှားလိုက်ဒီနားလေးမှားလိုက်ဖြစ်နေတော့ဟိုဒါဘယ်လိုပြောမလဲအရင်တစ်ခါလည်းပြောဖို့မဲ့တယ် complex sentence မလား
မှန်တာရေးမလားဆိုရင်မှန်တာရေးပါနော် complex sentence ရေးပြီးမှားနေရင်ပို့ပြီးတော့ဆိုပါလိမ့်မယ်အဲ့တော့ complex sentence ရေးပြီးမှားလို့ရှိရင်4 5ပဲဖြစ်လိမ့်မယ်ဒါပေမဲ့ complex sentence မပါဘဲနဲ့ဆိုတာပါတော့ပါမယ်ပေါ့ from time to time accuracy ပိုများလို့ရှိရင်6 or 7ကမြန်လေးသွားလိမ့်မယ် so ဒီမှာတော့ a miss of simple and complex sentences form ဆိုတော့ from time to time တောင်းရင်ကိုပဲ6ကI guess ပြေးမလို့ပေါ့နော် so variety of ဆိုတာဟာမျိုးကြတော့ဘယ်လိုပြောလဲဆိုတော့ဟို idea တစ်ခုနဲ့တစ်ခု link လုပ်တဲ့ခါကြလို့ရှိရင်တော့ chain တွေ variety of ဖြစ်လာမှာပဲ so ဒါကိုတွားပြီးစိတ်မပူနဲ့เนาะ sentence တွေကိုဟိုရှုပ်ထွေးရေးရမယ်ဆိုတဲ့ဟာမျိုးကိုစိတ်ထဲမှာထားပဲနဲ့မှန်ဖို့အဓိကအရင်မှန်ပြီးတော့မှတွားနေသူဟိုဟာ auto လိုက်လာတယ်เนาะ so I think ဒီမြင်ကဒီတစ်ခေါက်ပေါ့เนาะဒီတစ်ခေါက်မှာဆိုရင်တော့ accuracy အရင်အားနေတော့ဒီခါလေးကြာရင်5အထိအောင်ရောက်သွားလောက်တယ်เนาะအဲ့တော့တတိထားပေးပါ okay so overall အနေနဲ့ပဲပြန်ပေးလိုက်ပါမယ်เนาะအဲ့တော့ဟိုဘယ်လိုပြောမလဲဒါက judge လုပ်တယ်ဆိုရဲဆိုတာဒီ piece of writing မှာเนาะ in this piece of writing this is like you know based on those criteria I will try to give you some pen score so task response is 6 I guess and coherence and cohesion also 6 it could go down a bit actually so please be careful no lexical resources also 6 and grammatical range and accuracy I would just go with 6 okay but it is on the margin one no? So like it could be 5 no sometimes because based on the accuracy no inaccuracy ဖြစ်သွားလို့ရှိရင်အရင်ကိုပဲစိုးတိုင်းနေတာကတတိထားပေးပါအဲ့တော့ overall solution တော့6ဆိုပဲဒီမှာတော့အကြံဖြင့်သတ်မှတ်ထားပြစေ so I guess you are quite good now เนาะတော်တော်လေးဟိုအဆင်ပြေနေပြီအဲ့တော့ဒီချာလေးပါဆိုင်ပြီးတော့ရေးမယ်ဆိုလို့ရှိရင်တော့เนาะ you can get more than 7 เนาะ sort of like that so အဲ့ခုနတတိထားရမယ့်ဟာလေးပေါ့နော်ဒီတစ်ခါကအချိန်မယူပါလို့တော့ထင်ပါတယ်เนาะတခြားတော့ပြောကြမရှိပါဘူးကျေးဇူးတင်ပါတယ်